ပါမယ်ကုညီပေးရမလဲမလေးဒီလိုမျိုးကျွန်တော်တို့ဇနီးမောင်နဲ့အစင်တော့ပြေပါတယ်အခုကဘယ်လိုလဲဆိုတော့မိသားကသူ့ရဲ့ရောက်မအိမ်မှာအတူတူနေကြကျွန်တော်တို့ကအဲ့လိုမျိုးမိသားစုနဲ့အတူနေတဲ့အခါကျတော့အဲမပြေလဲမှုတွေဖြစ်တာပေါ့နော်ပြီးတော့သူကကျွန်တော်ဟိုလူများရှိမှလည်းအဲ့လိုမျိုးမယုံသင်ကားနဲ့ဆွဆွဲပြောဆိုတဲ့အခါကျတော့ဟိုကျွန်တော်အနေနဲ့ကစိတ်မကောင်းအစင်မပြေဘူးပေါ့နော်အဲ့လ
ေးကအလုံးမရှိဘူးပြောရမှာဆိုရှင်တို့လောက်စားထိုင်စားနေတဲ့ပုံစံဖြစ်နေတာပေါ့အဲ့လိုမျိုးโอเคအဲ့တော့ညီမအနေနဲ့ကြတော့လေအမဟိုအဲ့လိုမျိုးပေါ့မိသားစုတွေအများကြီးနဲ့နေတဲ့ခါကျတော့ဥမေညာတော့ခေါ်ဖို့ပေါ့အမတခါတလေပစ္စည်းလေးတွေထားမားတယ်အော်ဖြစ်တဲ့ခါကျလို့ရှင်သူ့ယူမီသေးလားအဲ့လိုပုံစံမျိုးလေးနဲ့အဲ့တဘောမျိုးလေးနဲ့ပေးရပါဒါပေမဲ့မှဆိုရလေအဲ့လိုအမအရင်ကဖြစ်သေးနေတာအမနောက်ထပ်ပြဿနာရှိတယ်ပြောပြလိုက်ပါခါဖြစ်ပေါ်တော့အမရေဒီလိုပါမရေကျွန်တော်တို့အစ်စ်ကင်းဆောင်ဒီတရားတစ်ခေါက်တော့လည်းအဲ့လိုပဲပါဟေးအမသူဈေးတော့အနေပဆိုင်ကပြောက်ပြောက်တဲ့ခါကျတော့ကျွန်တော်ထက်ဆွတ်ဆွဲယူသေးလားသုံးသေးလားမေးတာပေါ့တော့တစ်ချိန်တော့အဲ့ခါကျတော့ကျွန်တော်မင်းအစ်စ်မပြေဘူးလေကျွန်တော်လည်းအများရှိမှပြောဆိုခံရတော့ဆွတ်ဆွဲခံရတော့ကျွန်တော်လည်းမခံနိုင်ဘူးပေါ့နော်မမဆေးမနေဘူးလားယူပါဦးညာအမဘယ်နာထားမှန်းတော့ကျွန်တော်မသိအောင်ဆုံးချက်ပြောပြလိုက်တာနောက်ဆုံးတစ်ချိန်ကတော့မရဲအဲ့လိုပဲပေါ့ဘာလဲအဲ့ဒါတောက်တယ်တော့ဒီသုံးမိသေးလားပေါ့နေလိုက်တဲ့အချိန်မှာအမမောသူစိတ်တည်းအရန်ဆိုးပြီးတော့အိမ်ကဆင်းသွားတယ်အမကြီးလေအဲ့ဒါလည်းပဲမဆီရောက်လာတယ်ဆိုတာအိမ်ကဘယ်လိုမှဆက်ပဲနောက်ခါမှလည်းမသိဘူးဘယ်လိုသွားလိုက်ကြလားဒီမှာအမပတ်စံပြောက်တယ်ကျွန်တော်ယူသေးလားသုံးသေးလားအထင်သေးသေးအများမေးနေတာအမမောမရရယူသုံးနေမသိလားว่าจนเอาแย่ไหนลงนี่เนาะที่มาเนี่ยเนาะอลุไม่ลงไปเนี่ยไอ้มาอแงจะจ้อขึ้นนี่แหละตัวงาทิ้งไปอ่ะมั่นล่ะซ่าเอาซ่าตะล่ะเนี่ยก็ลงสาถ่ายซ้านี่ล่ะดิงาไม่รู้มาผิดเลยอะมาดิโลละซ่าลงนี่นะสิฉันเอาเส้นไม่ผิดหรอกฉันที่มาแล้วซ่าไปแล้วไม่หนีไหนหรอกอะมาเนี่ยไอ้ซุซวยได้ไอ้อาชีพผมเปลี่ยนมาแล้วฉันเอาเปลี่ยนขอไล่တော့ฉันก็ทัวร์ดิโอ้โหพี่ไอ้ขาจ๋ารอเลยဟုတ်ပြီအဲ့တော့မလေးတို့ညီမလေးတို့ပြောရအရာဆိုလို့ရှိရင်မလေးတို့ညီမလေးတို့ရေပေါ့နော်အိမ်တောင်တတန်းလည်းသုံးနှစ်ပဲရှိသေးတယ်ပြီးရဲ့အခါကျတော့မလေးနေနေရလဲကိုဗစ်မှာအလုတ်ခက်ခဲကြောင်ပေါ့နော်သူ့မှာညီမလေးကိုဘယ်ပေါ့နော်အားကိုးနေရတော့သူ့ရဲ့စိတ်ထဲကိုညီမလေးစဉ်းစားကြည့်ပါသူအားငယ်နေရတယ်အဲ့ခါကျတော့သူစိတ်တက်ကြတဲ့အတွက်ကြောင့်သူပေါ့နော်ဘာလုပ်ရမလဲစဉ်းစားပြီးတော့ဒီခေတ်လူငယ်တွေရဲ့တဘာဝဂိမ်းလေးတွေစောင့်နေတယ်ဟုတ်တယ်နော်အဲ့တော့အေးစစ်စစ်လေးပဲသူဝင်ပြီးပါဦးမဝင်မရှုပ်ပဲနဲ့သူအေးစစ်စစ်လေးနေနေတဲ့အချိန်မှာညီမလေးကပြောခလိုက်တဲ့အခါကျတော့သူ့အနေနဲ့စိတ်မကောင်းဖြစ်သွားတယ်။ညီမသာဆိုလို့ရှိရင်ပေါ့နော်ဒီပတ်စံလေးကိုရှာလို့မတွေ့ဘူး။ကူပေးပါလား၊ကူပြီးရှာပေးပါလားဆိုလို့ရှိရင်သူကပျော်ပြီးကူပြီးတော့ရှာပေးမှာပေါ့နော်။နေယူသုံးလားလို့ပြောလိုက်တဲ့အခါကျတော့သူ့ကိုစော်ကားရရတယ်။အဲ့တော့ညီမလေးကနောက်ခါဆိုလို့ရှိရင်စကားအုံနှုံးလေးပါပဲ။ဒါကတော့ကြောက်လို့ရှိရင်မေးတတ်တာတဘာဝပဲ။ကူပြီးရှာပေးပါဆိုလို့ရှိရင်သူကသူ့အားကိုးရဖြစ်တဲ့အတွက်ကြောင့်အရန်ပျော်သူအားငယ်နေတာတွေအကုန်လုံးပျောက်သွားပြီးတဲ့အခါကျကုမီရောရှာပြီးပဲပေါ့နော်အဲ့ခါကျတော့ညီမရဲ့ညီမကိုမိခိုနေရတယ်ဖြစ်စေသူကအိမ်နဲ့ကအိမ်နဲ့ပဲညီမချစ်လို့ယူထားတာဖြစ်တဲ့အတွက်ကြောင့်သူ့ကိုပေါ့နော်ညီမလေးမိနေကအားကိုးပါတယ်ဆိုတော့အပြင်းနဲ့ပြနေနိုင်ရမယ်ပေါ့နော်အဲ့တော့မောင်လေးမိနေကလည်းမမမိနေပြောပြချင်တာကညီမလေးမိနေကဒီတယောက်ထဲရုံးခံနေရတဲ့အချိန်မှာသူကစိတ်ဖြည့်စည်းမှုတွေများတယ်ပေါ့နော်ဒါလေးတွေကိုနားလည်ပြီးပြတဲ့အခါကျတော့ညီမလေးရဲ့အလုပ်လေးတွေကိုကုပေးနိုင်မယ်ဆိုလို့ရှိရင်အဆင်ပြေပေါ့ဒါပေမဲ့သူများရဲ့ပြောမှာပဲထမိန်နာကိုစားရဲမိမရဲ့အလုပ်ကိုကုပေးလို့ရှိရင်မင်းပေါ့နော်အရန်အောက်တယ်အတွက်ကိုချစ်လို့ယူထားတဲ့မိမတဲ့ကိုကိုကုပေးတာဟာဒါဟာပါရမီဖြစ်ပဲအပြည့်အနံပါရမီဖြစ်တာဖြစ်တဲ့အတွက်ကြောင့်ဒါဟာမေတ္တာစင်နဲ့ချစ်တာပါ။မောင်လေးလွန်လားညီမလေးလွန်လားနေရာစလုံးလွန်လားဘယ်လိုလဲကြောက်နေကြောက်စဉ်းစားကြည့်ပါဦးမိကြည့်ပါဦး။မ
မားတော့ညီမလေးအလုံးမားတယ်လို့ထင်ပြီးပါတယ်ကျွန်တော်လည်းညီမားပါတယ်မအဲ့ဆိုလို့ရှိရင်ကိုမားကိုတည်သွားပြီဆိုလို့ရှိရင်တောင်းပန်တတ်တယ်ပေါ့နော်အဲ့တော့ဘယ်သူကဘယ်သူအရင်စတောင်းမှာလဲကျွန်တော်ပဲစတောင်းမှာပါကဲပါဘာစတောင်းမှာလဲမဘောမမောင်အထင်လွဲမိရရှိတယ်အဲမဘောမမဲအားငယ်ပြီးတော့ပြောဆိုပေးမိရရှိတယ်မောင်လည်းစပြီးတောင်းမှာပါလေနော်ကျွန်တော်လည်းမောင်တောင်းမှာပါလေမောင်လေးဘာစိတ်ထဲမှာတော့တကယ်အဲ့လိုမရှိပါဘူးမောင်ဘယ်လိုစိတ်လည်းမရှိဘူးလို့ပြောတာဒါပေမဲ့ငွေတွေနဲ့အားတူလေးဖြစ်သွားတယ်ဆိုတော့မလာလို့လည်းကျေးဇူးများတင်ပါတယ်လို့ကျွန်တော်အိမ်တော်ကြီးကိုခုလိုမျိုးပြန်ပြီးပြေးလေအောင်လုပ်ပြီးလို့ပေါ့နော်ကျေးဇူးများတင်နေမှာဟုတ်ကဲ့ပါမလည်းမောင်မျိုးညီမလေးကိုပေါ့နော်မဆီလာတော့အရင်မှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ကြောင့်ချီးကျူးမိပါတယ်ရှင်